အားလုံးပဲမင်္ဂလာပါဗျ။1959ခုနှစ်ကနေစပြီးတော့မှဘာဘီယုတ်ကလေးတွေပေါ်လာတဲ့အချိန်မှာတော့ကလေးတွေရဲ့ယုတ်ကပါကပြောင်းလဲသွားခဲ့ပါပြီ။ဘာဘီယုတ်လေးတွေကိုဈေးကွက်မှာအလင်းရဲ့သွားနှုန်းအလင်းတွေကိုရောင်းချနေရတာ။ဒါ့အပြင်ဘာဘီယုတ်နဲ့အတွင်တူလှတဲ့နည်းနည်းပေါင်းနဲ့တုတ်ဆောင်တွေကလည်းကြော်ကြားလို့လာနေပါပြီ။ဒီလိုချက်တွေကပဲမေဂန်တုတ်ဆောင်မဲလာကွန်နက်ကိုသူမရဲ့ပွဲဦးတဲ့ရှိုးကမှအောင်မြင်စေခဲ့တာလည်းဖြစ်ပါတယ်။ဒီကနေ့မှာတော့အချိန်30စက္ကန့်တိုင်းမှာဘာဘီယုတ်တရုတ်ကိုရောင်းချနေရတာပါ။ရောင်းချရတဲ့ဘာဘီယုတ်အရေးအတွက်ကလည်း1ဘီလီယံတော့ကျော်နေပြီလို့ပြောရင်တင်းတို့အရန်အံ့ဩသွားမလား။ဟုတ်ကဲ့ပါ။ဘာလုံးလေး channel ကနေပြန်လဲကြိုဆိုလိုက်ပါလိမ့်။ channel လေးကိုမစတင်ကြမှာကျွန်တော်တို့ရဲ့ YouTube channel လေးကို subscribe လေးတော့ပေးဖို့လဲအမိပါနဲ့။ဒီကနေ့ဗီဒီယိုမှာတော့အားလုံးစိတ်ဝင်စားပြီ။အထင်ကြီးဖြစ်တဲ့ဘာဘီယုတ်လေးတွေရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်လို့ဒီလိုစိတ်ဝင်စားစရာပညာပေးစီစဉ်နေတဲ့မလွဲရလျော်လေး subscribe လေးလုပ်ထားပြီးဦးမေ့ပါတော့ကဲစလိုက်ကြပါလိဒါစုဘာဘီယုတ်ဒီရုပ်ကို2003ခုနှစ်ကနေစပြီးတော့တီထွင်ခဲ့ပြီမဲ့ဈေးကွက်ရောင်းအားကတော့ထင်တလောက်ခီးမပေါက်ခဲ့ပါဘူးဒီရုပ်က1963ခုနှစ်ပုံစံသက်ဖြစ်နေပြီမဲ့လို့မိမတော်တော်များများကတော့မနစ်သက်ကြပါဘူးဘာကြောင့်လဲဆိုတော့ဒီရုပ်မှလေကိုဝင်ရှိနေတဲ့ပုံစံမှုလို့ကြည့်ရတာတော့အယုတ်ဖန်တီးတဲ့သူတွေကကလေးတွေကိုခန္ဓာဗေဒပညာရက်ကိုထဲ့တင်းချခြင်းနဲ့ဆန္ဒရှိနေတဲ့ပုံမှာပဲဒီဘာဘီယုတ်မှာကအယုတ်ကိုစော်ကစားလို့ရအောင်လာမကဘဲနဲ့ဘိုက်တဲမှာရှိနေတဲ့ဘေဘီလေးကိုလည်းဆွဲထုတ်ပြီးတော့မှကစားလို့ရပါလိမ့်မိဘတွေကတော့ဒီယုတ်ဟာတန့်ငယ်ကိုယ်ဝန်ဆောင်မှုတွေကိုဖြစ်ပေါ်စေမဲ့အလားအလာရှိတယ်လို့ယူဆကြတဲ့အတွက်ကြောင့်ဒီယုတ်ကိုမနစ်သက်ကြပါဘူးဒါကြောင့်အမေရိကန်မိဘအများစုကဒီယုတ်ကိုအယုတ်စင်ပေါ်ကနေဖယ်ထားလိရှိကြပါတယ်နောက်ဆက်ရောင်းအားနေခဲ့တဲ့အယုတ်ကတော့1995ခုနှစ်မှာထုတ်ခဲ့တဲ့ဘာဘီယုတ်ပါသူလေးကတော့ skipper လို့ခေါ်ပြီးတော့မှ store ဆိုင်တွေမှာနှစ်ပေါင်း10နှစ်ကျော်လောက်ကိုရောင်းချခဲ့တာလည်းဖြစ်ပါတယ်ဒီလိုနဲ့ထုတ်လုပ်တဲ့သူတွေက skipper ကိုအနည်းငယ်လောက်အဆင့်မြင့်ပြီးတော့မှထပ်မံဖန်တီးခဲ့ကြပါတယ်သူမရဲ့လက်တွေကိုလူအစ်စ်လုံးတို့နောက်ကိုကွင်းနေအောင်လှုပ်ထားပြီးတော့မှအရှုပ်ရဲ့အရက်ကိုလည်းတလက်မလောက်ညှစ်ထားလိုက်တာ။ဒါဖန်တီးတဲ့သူတွေကဆယ်ကျော်တက်တို့ပြမျိုးကြီးထွားလာဝင်ဖြစ်စဉ်ကိုပြချင်တာဖြစ်ပေမဲ့လို့ဒီတီထွေမှုကဝယ်သူမိဘတွေကိုသဘောကျနှစ်ချက်အောင်လို့မစွမ်းဆောင်နိုင်ခဲ့ပါဘူး။ rap ဆိုတော့ရုပ်အခုမြန်ပေါက်ခင်မှာမွေးတဲ့သူတွေကတော့သူ့ကိုတိကျမှာမဟုတ်တော့ပါဘူး။ဒါပေမဲ့90ခုနှစ်ဘွားတွေကတော့သူတို့ရဲ့အသေးချုံ rapဂီတာအစိုးရကိုကောင်းကောင်းချီးမှတ်မိကြပါဘူး။သူကတော့ MC Hammer လို့ခေါ်ပြီးတော့မှ90ခုနှစ်ဘွားတော်တော်များများမှသူ့ရဲ့တချင်းတွေကိုတိတ်ခွေပြီးကက်ဆက်တွေကတစ်စက်နားဆင်ချဘူးမဟုတ်ဘူး။ရပ်ပါတော်တော်များများကိုလမ်းဒီပေါ်မှာအုပ်စုလိုက်အချမ်းဖတ်တာလေလူမိုက်တွေတနက်တွေနဲ့တွေ့ရမှဖြစ်ပေမဲ့လို့ MC Hammer ကတော့အမေရိကန်မှာချင်းပါတဲ့ဘာဘီယုတ်ပြပွဲတွေကိုတက်ရောက်ဖို့ဘယ်တော့မှဝင်မလေးတဲ့သူပဲ။အကြောင်းကတော့သူရဲ့တချင်းငွေတွေကိုသူ့ပုံစံအယုတ်နဲ့အတူရောင်းချလို့ရပါပြီ။သုံးဝင်ဆိုင်ချစ်ကိုဖော်ပြတဲ့အယုတ်တွေဒီလိုစိတ်ကူးရင်စရာမျိုးတွေနဲ့ဘာဘီတွေကိုမြင်ရမယ်ဆိုလို့ရှင်တော့ဘာဘီတွေဟာအယုတ်တယုတ်ထက်ပိုတဲ့သဘောတရားတွေရှင့်နေတာလည်းဖြစ်ပါလေ။ဒီယုတ်တွေကိုထုတ်လုပ်တဲ့သူဟာဘာဘီယုတ်နဲ့တူသူ့မရဲ့ကိုယ်ရေးကိုယ်တော်တွေကိုပါချပြချင်ခဲ့တဲ့ပုံနဲ့ပေါ်နေပါလေ။ဒီမှာဆိုလို့ရှင်ဒီဘာဘီယုတ်တွေကသူ့မနဲ့တူကုမ္ပဏီတစ်ခုတည်းကထုတ်တယ်ကောင်းဆိုတဲ့ရှင်းဆိုတဲ့အပြုံးပိုင်ရှင်လေးနဲ့တွဲကုတ်တဲ့ပုံစံကိုထုတ်လုပ်ထားတာလည်းဖြစ်ပါတယ်။ဒီအယုတ်အတွဲကနှစ်ပေါင်းများစွာကြာအောင်ရင်ငန်ခဲ့ကြပြီမယ်။အချိန်တော်ကြာလာတဲ့ခါတော့ဒီအယုတ်အတွဲလေးကလမ်းခွဲပြတ်ဆဲသွားပါပြီဆိုပြီးတော့မှထုတ်လုပ်တဲ့ကုမ္ပဏီကကျင်ညာခဲ့ပါတယ်။ဒီလိုသတင်းကိုကြားရတော့ရုတ်တရက်တိတ်မရှိပြီမယ်။ဒီဇုံရွက်ရုပ်ကိုအားပေးချစ်ခင်တဲ့သူတွေကတော့အံ့ဩပြီးတော့မှစိတ်မကောင်းဖြစ်ကြတယ်ဆိုပဲ။အဲဒါပေမဲ့ဘာဘီကတော့အချိန်အကြာကြီးအသေးမခွဲလိုက်ရဘူးထင်တယ်ဗျသူတို့ကွဲသွားပြီးတစ်နှစ်ထဲမှာပဲဂီတာသမားတစ်ယောက်ပုံစံနဲ့ဖလင်းလို့ခေါ်တဲ့ဂီတာသမားလေးနဲ့ဘာဘီလေးက relationship ရှိတယ်ဆိုပြီးတော့ကောလာလာထွက်ပေါ်ခဲ့ပါတယ်ကောင်လေးက DJ တီးတဲ့ rock ဂီတာသမားလေးဖြစ်ပြီးတော့အလွန်အောင်နေတဲ့ rock ဂီတာ star တစ်ယောက်ပါတယ်ဒါပေမဲ့သူတို့နှစ်ယောက်ကိုပွဲတစ်ခုမှာဧည့်သည်တယောက်ဆောင်နေဖြစ်ပွဲတက်လာတော့ကိုမြင်မှာကံလို့ခေါ်တဲ့ဘာဘီယုတ်ကောင်လေးကသူ့သူ့ရဲ့ဘာဘီမာလေးပေါ့အထင်လွဲမိပြီဆိုပြီးတော့မှတောင်းပန်လိုက်တဲ့အတွက်သူတို့အတွဲကပြန်ပြီးတော့မှတစ်တီတူသွားကြပါတယ်ပြိတ္တကြီးဘာဘီတို့ရဲ့ဇင်ကံကအယုတ်ညာ
ဘာဘီရုပ်တွေကိုအမြဲကောင်းစားပစ္စည်းတွေနဲ့တူတွေ့ရတယ်လို့မျိုးကားဆိုရင်လည်း SUVS Ferrari တွေနဲ့တကယ်ကမ္ဘာအကောင်းဆုံးဈေးကြီးဆုံးအယုတ်ကားတွေနဲ့တွဲလျက်တွေ့နေရမှာလည်းဖြစ်ပါတယ်ဒီကားရုပ်တွေနဲ့ဘာဘီရုပ်တွေကိုမိမတွေကအထူးသဖြင့် Christmas နေ့လို့အားလျက်တွေမှာလက်ဆောင်ပေးလေလို့ရှိကြပါတယ်ဒါကတော့တင်စားပြီးပြောရမယ်ဆိုလို့ရှိရင်ဒီကမ္ဘာဂျိုးပေါ်မှာပထမဦးဆုံးတွေ့ရတဲ့ Power Engine 3000 R ရှိရဲ့Austin Healey ကို Barbie ရုပ်တည်ဇင်ကန်ကားဖြစ်နေတွေ့ရတာလည်းဖြစ်ပါတယ်။အန်ဝါဂျာတခုကသူက Barbie တွေလို့ပန်းရံမဖြစ်နေလိမ္မော်ဖြော့ရောင်ဖြစ်နေတာပါပဲ။ဟုတ်ကဲ့။ဒါကတော့အထင်ကြီးဖြစ်တဲ့ Barbie ရုပ်လေးတွေအကြောင်းကိုတင်ဆက်ပေးတာပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့ဗီဒီယိုတင်ဆက်ပုံလေးကိုချက်နဲ့တက်တယ်ဆိုလို့ရှိရင် Channel လေးကိုလည်း Subscribe လုပ်ပြီးတော့မှအားပေးသွားကြပါဦးမယ်။အားလုံးကိုကျေးဇူးများကြီးပဲတင်ပါတယ်ဗျာ။